အားပေးမှုကဘာမှမလုပ်ပေးနိုင်ပေမဲ့လည်းအားပေးတယ်အနောက်မှာရှိတယ်ဝင်းရမယ်ဆိုတော့အဲ့ဒီစိတ်ဓာတ်ကိုဟာကျမတို့တွေအများကြီးအထောက်အကူဖြစ်ပါတယ်အဲ့တော့လူတိုင်းလူတိုင်းဟာမလုပ်ပေးနိုင်ဘူးဆိုတာမရှိပါဘူးအနည်းလေးတော့လုပ်ပေးနိုင်ပါတယ်ပို့ပြီးတော့လုပ်နိုင်တဲ့လူကပို့ပြီးတော့လုပ်ရမယ်ကို့မှာရှိတဲ့အားကိုပို့ပြီးတော့အများအတွက်သုံးစေခြင်းတယ်သုံးရမယ်ဆိုတာဟာအမိတ်နဲ့လုပ်ယူလို့မရပါဘူးစိတ်ထဲကပါမှဖြစ်တာပါဟိုဒီမှာဆိုလို့ရှိရင်ကျမတို့မြန်မာနိုင်ငံကနေပြီးတော့ဆရာဝန်ကြီးတွေဆရာဝန်ဆရာမတွေအများကြီးရောက်နေတယ်ဆိုတာကျမသိပါတယ်အဲ့တော့ဒီလိုလူနာတယောက်ကိုကုသလို့ပေါ့လူနာတယောက်ကိုကုတယ်ဆိုတာဟာသိပညာတစ်ခုလည်းနဲ့မလုံလောက်ဘူးစေတနာပါရမယ်ဂရုဏာပါရမယ်အားလုံးသိကုခံမှုတဲ့လူတိုင်းအားလုံးသိကြမှာပါဆရာဝန်ကြီးကစေပညာတော်တာဘလောက်တော်ဂရုဏာမပါလို့ရှိလို့ရှင်စေနာမပါလို့ရှိလို့ရှင်လူနာရဲ့ခံစားချက်ကမတူဘူးဆိုတာတော့အလုံးသိကြမှာဖြစ်ပါတယ်ဒီလိုပါပဲကျမတို့နိုင်ငံအတွက်လုပ်ပေးတယ်ဆိုလို့ရှင်ကြောင့်ကျင်မှုတစ်ခုရဲ့နဲ့မလုံလောက်ပါဘူးစေနာရှိရမယ်မေတ္တာရှိရမယ်ကိုယ်နိုင်ငံကိုတိုးတက်စေခြင်းနဲ့စေနာမေတ္တာရှိရမယ်ကိုယ်နိုင်ငံသူနိုင်ငံသားတွေအပေါ်မှာစာနာတဲ့စိတ်မြတ်တာရှိစိတ်ရှိကိုရှိရမယ်အဲ့ဒီစိတ်တွေမရှိလို့ရှိလို့ရှင်ကျမတို့နိုင်ငံကိုတကယ်တိုးတက်အောင်လုပ်ပေးနိုင်မှာမဟုတ်ပါဘူး